မင်္ဂလာပါရှင်ကျမတက်သေးပါမင်္ဂလာပါရှင်ကျမဇန်နေပါမြစီမာတီဗီစီစဉ်ရဲ့ရွေးကောက်ပွဲအထူးကဏ္ဍကနေကြိုဆိုပါရစေအရင်တစ်ပတ်ကတော့ပါတီတွေစီဝေးစင်းတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးတင်ဆက်ပေးခဲ့ပြီးဆိုတော့ဒီတစ်ပတ်မှာရောရွေးကောက်ပွဲနဲ့ပတ်သက်ပြီးဗားရီများတင်ဆက်ပေးဖို့ရှိလဲမှာကြံရွေးရွေးကောက်ပွဲဝင်မဲ့ပါတီတွေထဲမှာကိုယ်စားလှယ်လောင်းအဖြစ်ဝင်ရောက်
ဒီလိုအင်အားတရရှိတဲ့မြန်မာမျိုးသမီးတွေတန်းတူညီမျှခွင့်ရေးရဟာလွန်မဲ့အရေးပါပါတယ်။ ဒီလိုအင်အားတရရှိတဲ့မြန်မာမျိုးသမီးတွေတန်းတူညီမျှခွင့်ရေးရဖို့အမျိုးသမီးတူရဲ့လိုအားဟာမြန်မာပြည်အနာဂတ်ကာလတည်ဆောက်ရေးအတွက်မေ့ပျောက်ထားလို့မရပါဘူး။ရွေးကောက်ပွဲဝင်မဲ့ပါတီချို့ရဲ့မျိုးသမီးတွေနဲ့ပတ်သက်လို့ဘလိုမူဝါဒတွေချမှတ်ဆောင်ရွက်ဖို့ရှိတယ်ဆိုတာကိုလေ့လာကြည့်ရမှာတော့မျိုးသားဒီမိုကရေစီအင်အားစုပါတီကနယ်ပယ်တည်တည်မှာအမျိုးသားမျိုးသမီးတွေတန်းတူရရှိရေးကိ
ကျွန်တော်တို့အချုပ်ရေးစီးပွားရေးလုံခြုံရေးစတဲ့နယ်ပယ်အသီးသီးမှာเนาะအမျိုးသမီးများနဲ့ဒူးဒန်းလူခွင့်ရဖို့ဆိုတော့ဒါကျွန်တော်တို့အမူဝါဒရဲမှာပါပါတယ်ခင်ဗျာနောက်ပြီးတော့ဒီမျိုးသမီးများရဲ့ဘဝလုံခြုံရေးပေါ့เนาะဒီဘဝလုံခြုံအမခံနိုင်ဖို့အတွက်ကိုဥပဒေတွေပါတယ်ဟဟဟာပြတ်ထမ်းပေးဖို့လို့ပါတော့ဒါတွေကျွန်တော်တို့ရှိပါတယ် လက်ရှိဆိုရရဲ့ပါတီဖြစ်တာကြောင့်နာမည်ရွေးကောက်ပွဲမှာအနိုင်ရမယ်လို့အများကထင်ရှားပေးနေကြတယ်။ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကတော့လူများစုဖြစ်တဲ့မြို့သမီးတွေရဲ့လူမှုဘဝလုံခြုံရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ဥပဒေတွေပြဋ္ဌာန်းနိုင်အောင်ဗတ်ပေါင်းစုံကနေစူးစမ်းသွားမယ်လို့ဆိုပါတယ်။မဆလာပါတီတစ်ဖြစ်လဲတိုင်းရင်းသားစီလုံးညီညွတ်ရေးပါတီတက်
ုပ်ပေးမယ်ဆိုပြီးတော့မှပြောနေကြပါပြီ။ဒါပေမဲ့ဆန္ဒမဲ့ပေးကြမယ်မြန်မာမျိုးသမီးတွေကောဘာများပြောချသေးလဲရှင်။ကျမဆက်သွယ်မေးမြန်းထားတဲ့မျိုးသမီးတွေချင်းမှာတချို့ကတော့တန်းတူခွင့်ရရတယ်လို့ယူဆတဲ့သူရှိတယ်လို့တချို့ကလည်းတိုင်းပြည်ရဲ့အရေးပါတဲ့ကဏ္ဍတွေမှာမြန်မာအမျိုးသမီးတွေဥဆောင်မှုရဖို့အခွင့်အလမ်းတွေလိုအပ်နေတယ်လို့ပြောကြပါတယ်။ပဲခူးတိုင်းဇီးကုန်းမြို့နယ်ကဒေသခံမျိုးသမီးတူကတော့ပညာရေးနဲ့ပတ်သက်ပြီးညီမျှမှုမရှိတာကိုအခုလိုထောက်ပြပြောဆိုသွားပါတယ်။ဘာကြောင့်လို့ဆိုတော့အများအားတွေ့ထင်ရတဲ့ဟာကိုပြောမယ်ဆိုရင်ဆေးရသမွေးအောင်တဲ့ကလေးသမီးတယောက်သားတယောက်ရှိနေပေါ့နော်အမှတ်ချင်းအတူပဲမဲ့သူတို့ကန်းတက်ထားတဲ့အဖေးဝင်မဲ့အမှတ်က900ထားပါအောင်ကွာမိကလေးတယောက်ကလည်း900ရတယ်ယောက်ျားလေးတယောက်ကလည်း900ရတယ်အဲဒါပေမဲ့မိကလေးကအဲအမှတ်နဲ့ဝင်ခွင့်မရဘူးဖြစ်နေ2009-2010 ပညာသင်နှစ်အတွက်ရေချောင်းသိပ်ပံတက္ကသိုလ်ဝင်ခွင့်ရသူ450မှာအမျိုးသမီးက180သာရှိပြီးဆေးတက္ကသိုလ်ဝင်ခွင့်မှာလည်း60ရာခိုင်နှုန်းကျော်ကတော့မျိုးသားတွေဖြစ်ပြီးတော့အမျိုးသမီးကရာခိုင်နှုန်း40နီးပါးပဲရှိတယ်လို့စည်ရင်းစရာတွေအရတည်ရပါတယ်။မြစ်ကြီးနားမြို့ကအေရှင်မတူကတော့ကြားမတန်းတူရေးဟာတိတ်ကွာဟမှုရှိဘူးလို့ယူဆသူဖြစ်ပါတယ်။ဘွားရေးနိုင်ငံရေးမှာတော့တန်းတူလုံနိုင်ပါတယ်။နော်လုံနိုင်ရင်လည်းတချို့နေရာတွေကျတော့လည်းရှင်းဟောင်းအယူအဆတွေရတော့မတူဘူးပေါ့လေဒါပေမဲ့ကိုပိုင်စွန့်ရင်လည်းလဲဆိုင်ပါတယ်ထင်တယ်။ကပ္ပကုလသမဂ္ဂကြားမတန်းတူဖွံ့ဖြိုးတိုးတက်ရေးစည်းရင်းတွေအရနိုင်ငံပေါင်း182နိုင်ငံရှိတဲ့အထက်မှာမြန်မာနိုင်ငံကတော့အဆင့်138မှာရှိပါတယ်။ရန်ကုန်မြို့ကနမေကျော်အမျိုးသမီးစာရေးဆရာမတူပြောတာကတော့မြန်မာအမျိုးသမီးတွေအတွက်အခွင့်အလမ်းတွေမြင့်မားလာအောင်ဖန်တီးပေးမှုတွေလိုအပ်နေသေးတယ်လို့ဆိုပါတယ်။မကြာနေမြန်မာနိုင်ငံမှာအမျိုးသမီးတွေအတွက်ကာကွယ်ဖို့ဆိုပြီးတော့မှဥပဒေတွေပြဋ္ဌာန်းထားပေမဲ့လို့တကယ်လက်တွေမှာအမျိုးသမီးပေါ်ခွဲခြားဆက်ဆံမှုတွေရှိနေဆဲဖြစ်ပြီးအထူးသဖြင့်ပြည်ပခန့်တွေဖြစ်နေတဲ့တိုင်းရင်းသားဒေသတွေမှာစစ်တပ်ကအမျိုးသမီးတွေပေါ်အာဏာမှပြုကျင့်မှုတွေကိုလက်နက်တပ်ဖွဲ့အသုံးပြုနေတယ်လို့ဒီနိုင်ငံပြပမှာအခြေစိုက်ပြီးမြို့သမီးခွင့်ရေးတွေကိုလှုပ်ရှားနေသူတွေကအထောက်အထားတွေနဲ့ပြောဆိုထားပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးပြပအခြေစိုက်မြို့သမီးခွင့်ရေးလှုပ်ရှားနေတဲ့မြို့သမီးများအဖွဲ့ချုပ်မြန်မာနိုင်ငံရဲ့တပါပတိအဖွဲ့ဝင်ဒေါ်တင့်အောင်ကိုကျမတို့မျိုးစိမသတင်းဌာနကနေတွေ့ဆုံမေးမြန်းထားပါတယ်ရှင်။မြန်မာနိုင်ငံမှာမျိုးသမီးတွေပေါ်ခွဲခြားဆက်ဆံမှုတွေအကြမ်းဖက်မှုတွေကာကွယ်ဖို့ဆိုပြီးတော့ဥပဒေတွေကိုပြဋ္ဌာန်းထားတာလည်းရှိပါတယ်။
ဒါပြင်ဒီမျိုးသမီးတို့တွေအပေါ်ဒီမျိုးစုံနဲ့ခွဲခြားဆက်ဆံမှုတွေကနေပပျောက်ရေးအပြည့်ပြည့်ဆိုင်ရာသဘောတူစာချုပ်စီတော်မှာလည်းမြန်မာနိုင်ငံကလက်မှတ်ထိုးထားတဲ့နိုင်ငံတကာငယ်ဖြစ်ပါတယ်ရှင်။ဒါပေမဲ့လက်ရှိနေထားမှာတော့မြန်မာမျိုးသမီးတို့တွေအပေါ်မှာခွဲခြားဆက်ဆံခံရမှုတွေ၊ကြားမှတန်းတူမရှိမှုတွေ၊အချမ်းပဲခံရမှုတွေဆက်လက်ဖြစ်ပေါ်နေရဲဆိုပြီးတော့ဒီပြပမှာခြ
တယ်ဒါတွေကဘာကြောင့်ဖြစ်နေတယ်လို့ထင်ပါတယ်ရှင်ဒီမှာနိုင်ငံကမြို့သမီးလူတွေပေါ့နော်တော်တော်များများဆိုလို့ရှိရင်သူတို့တွေဖြစ်နေခံရတာတွေခွဲခြားဆက်ဆံခံရတာတွေနောက်ပြီးတော့မှာအာလိမ်ပိုင်းဆိုင်ရာပြုချင်းမှုတွေပါဝင်ပေါ့နော်အကြမ်းဖက်ခံရမှုတွေအများကြီးဖြစ်နေတယ်အဲ့ဒါမြန်မာနိုင်ငံတဝန်းလုံးမှာဖြစ်နေတာဖြစ်တယ်ကျွန်တော်အဲ့လိုမျိုးခွဲခြားခံရတဲ့အဓိကပေါ့နော်အကြောင်းရင်းဒီလိုမျိုးအမျိုးသမီးတွေဒီလိုမျိုးခံစားနေရတဲ့ဒုက္ခတွေဝင်လာတဲ့အကြောင်းရင်းကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာသုံးသပ်ကြည့်လိုက်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့မြန်မာနိုင်ငံမှာအမျိုးသမီးတွေအဲ့လိုမျိုးခံရတာဟာဆိုလို့ရှိရင်အကျိုးအကြောင်းနှစ်ခုရှိတယ်ပေါ့နော်တစ်ခုကတော့အဓိကအကြောင်းတစ်ခုကဘာလဲဆိုရင်မြန်မာနိုင်ငံက1962ခုနှစ်ထဲကနေစပြီးတော့မှဟလာစစ်တပ်ကနေအာဏာသိမ်းပြီးတော့အခုတက်ကြည့်ဒီစစ်တပ်ကနေပြီးတော့မှအုပ်ချုပ်လာတဲ့စနစ်နော်ဆယ်အဲ့လိုမျိုးစေအုပ်ချုပ်လေးစနစ်ကြောင့်မလို့လေအဲ့ဒီအောက်မှာကသူကစိတ်ရင်ကျေးမှုတွေကကြီးထွားလာပြီးတော့အဲ့လိုမျိုးစစ်တပ်ကနေတဖြည်းဖြည်းနဲ့အာဏာတွေကိုချုပ်ကန်ပြီးတော့ဒေသတော်တော်များများမှာပေါ့နော်ပြည်သူတွေကိုနှိမ့်ဆက်တာညှဉ်းပန်းတာတွေပြုကျင့်တာဖြစ်တယ်အဲ့လိုမျိုးအခြေအနေမှာလုံခြုံရေးပေါ့နော်အခြေအနေတွေကဆိုးွားပြီးတော့မှအဲ့ဒီကာလမှာအမျိုးသမီးတွေကခုနကပြောတဲ့လိုမျိုးပေါ့နော်ဖိနှိပ်မှုမျိုးစုံနဲ့စော်ကားခံရခြင်းအပါအဝင်သူတွေအကြမ်းဖက်မှုတွေကအဲ့ဒါကြောင့်မလို့ပြောလို့ရတယ်နောက်တစ်ချက်ကနောက်တစ်ခါအကြောင်းရင်းပေါ့နောက်တစ်ခုကကြတော့လေခုနကပြောရဲစစ်အာဟာနာရှင်စနစ်မဟုတ်ဘဲနဲ့လေပေါ့နော်ဒီမြန်မာနိုင်ငံမှာဒီတိုင်းရင်းသားပေါင်းစုံလူမျိုးပေါင်းစုံကနေပြောချက်သုံးနေကြတဲ့သူတို့ရဲ့ရည်ကြီးမှုဆိုင်ရာဒလိထုံးတဲ့အစင်လာတွေအားလုံးလူတို့ကအမျိုးသမီးတွေကိုခွဲခြားဆက်ဆံထားရှိအခုဒီရွေးကောက်ပွဲကလည်းမကြခင်ကာလတွေမှာကျင်းပတော့မယ်ဒီရွေးကောက်ပွဲမှာကျွန်တော်တို့လေ့လာကြည့်တဲ့အခါမှာပါတီတချို့ကနေပြီးတော့ဒီသူပါတီရဲ့ policy လေးမှာအမျိုးသမီးတွေနဲ့ပတ်သက်မူဝါဒတွေကိုချမှတ်ထားတာကိုကျွန်တော်တို့လေ့လာမိတယ်ဆိုတော့အမအနေနဲ့ကောအဲ့ဒီပါတီတွေထဲမှာချမှတ်ထားတဲ့မူဝါဒတွေအပေါ်ကိုတချို့လေ့လာမိတာရှိသလားအဲ့ထဲမှာထူးထူးခြားခြားများဗာများတွေ့မိတာများရှိတယ်မှာပါတီတချို့ပေါ့နော်ပါတီတချို့ကနေပြီးတော့မှအဲ့ဒီအမျိုးသမီးတွေနဲ့ဆိုင်တဲ့အချက်လေးတွေကိုထည့်ပြီးတော့မှပြောသွားတာ ਈ တော့သိရတယ်အမျိုးသမီးအခွင့်အရေးကိုပေါ့နော်သူတန်းလို့ရေးပေးပါမယ်လို့အမျိုးသမီးတွေလုံခြုံရေးပေါ့နော်လုံခြုံရေးအတွက်ကိုသူတို့ဆောင်ရွက်ပေးဖို့အတွက်ကိစ္စတွေဥပဒေတွေပါတယ်ပြဋ္ဌာန်းဖို့အတွက်သူတို့လုပ်ပေးပါမယ်လို့နော်အမျိုးသမီးတွေအတွက်အလုပ်ကိုင်ရှာဖွေရေးတွေပါတယ်လုပ်ပေးပါမယ်ပေါ့လူကုန်ခူးတာတွေကိုဘာပြောင်လုပ်ပေးပါမယ်ဆွားသဖြင့်တော့ကြားရတော့ကြားရတယ်သိရတော့ရှိတယ်ဒါပေမဲ့အဲ့လိုမျိုးဖတ်ချက်အားဖြင့်တချို့အဲ့ဒီပါတီတွေရဲ့ပြောတဲ့ statement တွေကတကယ် general ကြတယ်အရင်ရေဘူးရဆန်တယ်တကယ်တမ်းထိထိရောက်ရောက်ပေါ့နော်ဘာတွေကိုလုပ်ပေးဖို့လိုတယ်နော်အကြောင်းရင်းကဘာဖြစ်နေလဲအဲ့ဒါကြောင့်မလို့အဲ့ဒီကိစ္စတွေကိုပပြအောင်ဒါမှမဟုတ်ရှင်လဲပို့ပြီးတော့မှမျိုးသမီးချင်းတွေတိုးတက်အောင်ဘယ်လိုမျိုးတိတိကျကျလုပ်ပေးမယ်ဆိုတာတော့မတွေ့ရပါဘူးဒီကဏ္ဍကိုအဆုံးမတတ်ခင်မှာထိုင်းနိုင်ငံအခြေဆိုင် ASEAN ဘာမလို့ခေါ်တဲ့အရှေ့တောင်အာရှနိုင်ငံတွေမှာမြန်မာဒီမိုကရေစီရေးကိုအားပေးထောက်ခံမှုရအောင်ဆောင်ရွက်နေတဲ့အဖွဲ့ကအလုတ်တင်မျိုးသမီးငယ်လေးတွေရဲ့ရွေးကောက်ပွဲကိုစန့်ကျင်တဲ့တေးသချင်းတန်ချက်တွေကိုနားဆင်ကြည့်ကြပါလို့ရှင်ဒီရစ်စစ်တွေပုံများမယ်လူတွေပြေကြောက်များပါမယ်စပွဲများရင်ဘာဖြစ်မလဲလူတွေမေးယူမယ်လေယာဉ်တွေဆုံးရှုံးမယ်အိုမဲ့အိမ်မဲ့များပါမယ်ဒုံးမေးရဲ့ဘာဖြစ်မလဲလူတွေမေးယူမယ်မနေမှုတွေပုံများမယ်ဒီကဏ္ဍကိုကြည့်ရှုမယ်ဆိုရင် www.nizimabarmis.com မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။အားလုံးပဲကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။